မင်္ဂလာပါကျွန်တော် rain ကြောင်းလေးနည်းနည်းထပ်ပြီးတော့ဖြည့်ဆွတ်ခြင်းလို့ပါ rain နဲ့ပတ်သက်ပြီးတော့ကျွန်တော်နှစ်ပိုင်းရှိတာပေါ့ rain မှာအတက်တိုက်နဲ့ function တိုက်နဲ့နှစ်မျိုးရှိတာပေါ့ဒီလိုကျွန်တော်အတက်တိုက်နဲ့ function တိုက်နှစ်ခုမှာကျွန်တော်အဓိကဘာလို့လဲဆိုတာပေါ့နော်အဓိကဘာလို့လဲဆိုတာကိုကြည့်ပြီးတော့ကျွန်တော်တို့ကဦးစားပေးထူရတာပေါ့တိုက်စီ data လိုနေရဆိုရင်အတက်တိုက်ကိုကျွန်တော်ထူကြတာပေါ့နော်ဒါမှမဟုတ်လည်း support ပဲပေါ့နော်ကို wedding speed တွေgathering speed တွေwedding speed တွေကျွန်တော်တို့ training speed တွေဒါတွေတက်ကျင်တယ်ဆိုရင်တော့ဒီဘက်က function type ကိုထူကြတာအများကြီးတော့ကျွန်တော်အတက် type ကိုကျွန်တော်ဦးစားပေးပြီးထူကြလေးရှိတယ်ဒီလိုထူတဲ့နေရာမှာကျွန်တော်အခက်ခဲလေးတွေပေါ့နော်ဘာရှိလဲဆိုရင်ဒီအတက် type က range တစ်ခုကိုထူမယ်ဆိုရင်အဓိကရှာလို့ရတာ ocean နဲ့ဒီဘက်က earth stone ဆိုတဲ့ဟာလေးအဲ့နှစ်ခုကရှားရလွယ်ခတ်တာကဒီဘက်က forest stone ဒီ forest stone ကခတ်တယ်အဲ့တော့ဒီ forest stone ကြောက်ကိုရဖို့အတွက်ကကျွန်တော်ကရနိုင်မဲ့နီလန်ဘာရှိလဲဆိုရင်လဲလို့ရတာပေါ့နော်လဲလို့ရတယ်ဘယ်နာကလဲမလဲဆိုရင် range 2မှာကျွန်တော်လဲလို့ရ range 2မှာကျွန်တော်တို့ရဒီကြောက်လေးတွေရှိတယ်လဲလို့ရဒီကြောက်လေးတွေရှိတယ်လဲလို့ရတယ်အဲ့တော့သူ့လဲကိုဘာလို့လဲဆိုရင်ကျွန်တော် essence တူတယ် rain essence ကိုလိုတာဖြစ်တဲ့အတွက်ကြောင့် rain essence ကိုဘယ်ကနေပြန်ရအောင်ယူမလဲဆိုတာလေးရှိတယ်ပေါ့နော်အဲ့တော့လိုအပ်တဲ့ rain essence ကိုကျွန်တော်ပြန်ယူမဲ့ဟာကခုနကကျွန်တော် function type ကနေပြန်ယူလို့ရမယ် function type ကဘယ်လိုယူမလဲအမြန်ဆုံး random ရိုက်ပြီးတော့ယူကြလို့ရ random ရိုက်မယ်ဆိုတာဥပမာတစ်ခုပေါ့ဗျာကျွန်တော်ဒါဆိုလို့ရှိရင်ဒါအဖြူအပြာအဲ့တော့သူ့ရဲ့ရာခိုင်နှုန်းဒီအဖြူက44အပြာအစိမ်းကကျတော့27အပြားကျတော့44အဲ့လိုရာခိုင်နှုန်းရှိတယ်အကိမြအပြာရရင်အပြာကိုဖြတ်ပြီးတော့မှ rain essence ကိုကျွန်တော်ပြန်ပြီးတော့ဟိုဘက်ကလူရဲကြောက်ကိုသွားလဲမယ်ဒီသဘောပေါ့နော်ကျွန်တော်ဥပမာနဲ့ကျွန်တော်ထူပြမယ်ဒါဆိုလို့ရှိရင်အပြာက44ရာခိုင်နှုန်းရှိတယ်အဖြူကလည်း44ရာခိုင်နှုန်းရှိတယ်ကန်ဒီကမှပြောမရရချင်းရမယ်မရချင်းမရဘူးပေါ့နော်ကျွန်တော်ဒါနမူနာတွေနဲ့ပြမှာမလို့ပါဖြူသွားတာပေါ့နော်ဒါဆိုရင်တော့ကန်ဆူးသွားတာပေါ့အဲ့ဆိုကန်ဆူးသွားတယ်ဆိုလို့ရှိရင်ကျွန်တော်တွေကဗျာကန်ဆူးသွားတယ်ဆိုရင်ကျွန်တော်ဒါလေးဖြတ်လိုက်မှာနော် ray essence နှစ်ခုရ ray essence နှစ်ခုရအဲ့ ray essence နှစ်ခုကဒီဘက်ကကျွန်တော် ray store မှာပေါ့နော် ray store မှာခုန ray essence နှစ်ခုစာဒိုတဲ့ကြောက်ကိုလဲလို့ရ forest stone လဲလို့ရအဲ့တော့ forest stone ကနှစ်ခုလဲလို့ရအဲ့တော့ forest stone ၄ခုရ ray အဲ့တော့အကြမ်းပြန်တွက်မယ်ဆိုရင်အဖြူကြောက်တစ်ခုကိုဖြတ်လိုက်ရင်အစိမ်းကြောက်တစ်လုံးရအဲ့လိုပေါ့နော်အဖြူ rain တစ်ခုကိုဖြတ်ရင်အစိမ်းကြောက်တစ်လုံးရဒီပုံသင်ကြီးရှိတာပေါ့နော်အဲ့တော့ခုနကကျွန်တော်၄ခုရှိတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကပြန်ပြီးတော့ center side လုပ်ပြီးတော့စုထားလို့ရမယ်ဒီလိုပေါ့နော်အဲ့တော့အဖြူကြောက်တစ်လုံးအဖြူ rain ကြောက်တစ်လုံးကပြန်လဲမယ်ဆိုရင်ဒီလိုမျိုး forest stone လိုမျိုးအစိမ်းကြောက်တစ်လုံးရမယ်ဆိုရဲဟာလေးရှိတယ်အဲ့ဒါလေးယူနေကျွန်တော်စုပြီးတော့မှဒီဘက်ကြောက်ကိုကျွန်တော်ပြန်ဖြည့်တင်သွားတယ်ဆိုလို့ရှိရင်ဒါအမြန်ဆုံးနဲ့ဒီအတက်တိုက်ကိုကျွန်တော်ပြန်ပြီးတော့ဟိုအကောင်းဆုံးဖြစ်အောင်ကျွန်တော်ထုလို့ရမှာပေါ့နော်အဲ့ဒါလေးရှိတယ်အဲ့ဒါလေးကတော့ကျွန်တော်ကန်ဒီကန်မအေရောပြောလို့မရဘူးပေါ့ဗျာဒီဘက်ခုနကျွန်တော်ထုတာဆို44ရ24ရမယ်ဒါပေမဲ့တူရကျင်တာရသွားတာပေါ့ဗျာအကိန်းများကန်ကောင်းခဲ့လို့ရှိရင်အပြာကြောက်များရခဲ့သည်ရှိတော့အပြာကြောက်ရသွားပြီဆိုရင်ကျွန်တော်ဘာဖြစ်သွားမလဲဆိုတော့အပြာကြောက်ရပြီဆိုရင်ခရမ်းတစ်လုံးနဲ့ညီမျှတဲ့ကျွန်တော်ဒီဒိုတဲ့ကြောက်ကိုရအဲ့လိုပေါ့နော်အဲ့တော့ကန်ကောင်းသွားလို့ကျွန်တော်ကအပြာ rain ထွက်သွားတယ်ဆိုရင်ကျွန်တော်တို့ကဘာရမလဲဆိုရင်ဒီဘက်ကျွန်တော်ဒီဘက်ကတက်တိုက်ကလိုတယ် forest stone ၄လုံးရအပြာ၄လုံးရ forest stone အပြာ၄လုံးရသွားမယ်ခရမ်းတစ်လုံးနဲ့ညီမျှတဲ့အပြာ၄လုံးရသွားမယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဒီဘက်ကအတက်တိုက်ဘက်ကကျွန်တော် rain ကအပြာနှစ်ခုလောက်ထပ်ပြီးထူလို့ရတဲ့အနေအထားရှိတာပေါ့နော်အဲ့လိုမျိုးလေးကျွန်တော်တို့ပြောင်းလဲပြီးတော့ထူလို့ရတယ်ကန်ဒီကံမှာတော့ကိုယ့်ရဲ့တက်ကီးပေါ်မူတည်ပြီးတော့ကောင်းမှာဖြစ်ပါတယ်အားလုံးကံကောင်းကြပါစေ